ဒီသင်ခန်းစာမှာတော့ကျွန်တော်တို့က robot model မှာ sensor တွေတက်ပြီးတော့ simulation ဘယ်လိုလုပ်လဲဆိုတော့ကိုလေ့လာကြမယ်အဲ့တော့ sensor 3ခုပေါ့နော် sensor 3ခုနဲ့ပြီးရင် launch file ပေါ့နော် gazebo launch ကိုဘယ်လိုအသုံးပြုလဲဆိုတော့လေ့လာကြမယ်အဲ့တော့ပထမဦးဆုံးဘာလုပ်မလဲဆိုတော့ IMU sensor ပေါ့နော် IMU sensor ဆိုတော့ဒီသင်ခန်းစာတွေအတွက် SDF file တွေကိုဘယ်မှာရနိုင်လဲဆိုတော့ကျွန်တော်ရဲ့ဒီ tutorial SDF ဆိုတဲ့ဒီ GitHub repository မှာရှိထားပေးပါမယ်เนาะအဲ့ဒီကနေdownload ချလို့ရတယ်ဒါမှမဟုတ်ဘူးဆိုရင်လည်းသူရဲ့ gazebo simulation ရဲ့ documentation ဖြစ်တဲ့เนาะဒီ gazebo sim doc ထဲမှာဒီမှာ version alike เนาะဒီမှာဆိုရင်ဒါသူရဲ့ version တွေပေါ့เนาะအခုကျွန်တော်တို့ရောက်သုံးနေတဲ့ဒီ version ကဒီ fortress ပဲเนาะdowngrade version ကကျွန်တော်တို့ဒီ sit တက်တယ်လားဒီကောင်လေးကိုသုံးထားတာနောက်ဆုံးရောက်နေတာတော့ garden mode ဒါပေမဲ့ unstable ပဲ stable မဖြစ်သေးဘူးအဲ့တော့ကျွန်တော်တို့ကဒီမှာ parent para fortress ထဲမှာပဲသုံးတယ်ဒီထဲမှာ tutorial ရှိတယ်tutorial ထဲမှာ moving sorry ခုခန်းရတာ moving robot ပေါ့เนาะအဲ့တော့ဒီကောင်ကို simulate လုပ်ကြည့်မှာပဲဖြစ်ပါတယ်ဟုတ်ပြီခုပထမဦးဆုံးတို့ VS Code နဲ့ဖွင့်ကြည့်လိုက်မယ်နော် Moving Robot SDF ဟုတ်ပြီအဲ့တော့ VS Code နဲ့ဖွင့်မယ်ဆိုရင်ဒါ SDF file ကလည်း URDF လို့ပဲများလာပြီเนาะဒီကတော့ဒါ SDF tag ထဲမှာရှိတယ် wall tag ထဲမှာရှိတယ်ဒါပဲအဲ့တော့ဒါ physics ပြီးလို့ရှိရင်ဒါ plugin ပေါ့เนาะကျွန်တော်တို့ plugin 3ခုထည့်ခဲ့တဲ့ user command တို့ sync progress တို့ပေါ့เนาะပြီးတဲ့အခါကျတော့ sun เนาะဒီကောင်က lighting ထည့်တာအဲ့တော့ဒီမှာကပါပြီးသားကပါလဲဆိုတော့ ground plane ပေါ့เนาะground plane ပါပြီးသားဒါက vehicle blue ဆိုတဲ့ကျွန်တော်တို့ robot အပြာရောင်လေးပေါ့နော် okay အဲ့တော့နောက်ပထမဦးဆုံး IMU sensor ဘယ်လိုထည့်လဲဆိုတာလေ့လာကြည့်မယ်ဟုတ်ပြီအဲ့တော့ sensor ထည့်ဖို့ဆိုရင် sensor plugin ပေါ့ sensor IMU plugin ကျွန်တော်ဒီနားမှာထည့်နော်ဒီ plugin လေးကြီးပဲဒီနားမှာတန်းစီပြီးတော့ရေးထားမယ် UGM plugin သူရဲ့ driver ပေါ့နော် library name က library ignition gazebo IMU system.so ပြီးတော့သူရဲ့ name က ignition gazebo system IMU ပေါ့နော်ဒါပဲ pluginဟုတ်ပြီအဲ့တော့ plugin driver ကိုထည့်ပြီးဆိုတော့ plugin ကို link တစ်ခုမှာတော့ထည့်ပြီးဖို့လိုတယ်အဲ့တော့ robot model ကပြင်မှာလဲဆိုတော့ဒီမှာ vehicle blue ဒီထဲမှာရှိတယ်အဲ့တော့ vehicle blue ထဲမှာဆိုလို့ရှိရင်နော်ဒီမှာ link ပေါ့နော်ဒီ link ထဲမှာကျွန်တော်ထည့်မယ်โอเคဒီမှာဆိုရင်ဒါ IMU sensor ပေါ့နော် IMU sensor test လေးကိုထည့်လိုက်ပြီဒီ robot ရဲ့ link ထဲမှာပေါ့နော် chassis link ထဲမှာထည့်ထားတယ်เนาะအဲ့တော့ link ထဲမှာ sensor ရှိမှရမှာအဲ့တော့သူရဲ့ဒါ always on အမြဲတမ်း on ဖို့ဒါ update rate ပေါ့နော်ဒါ visualize ကတော့တချို့ visualize support ပေးတဲ့နေရာမှာသူ support ပေးမယ်ဒီကောင်က IMU သူ topic name ပေါ့နော်အဲ့တော့ဒီကောင်ကို Ctrl Shift S နဲ့စေထားလိုက်မယ်ဘယ်လိုစေမလဲဆိုတော့ sensor DURIL IMU sensor tutorial လို့ကြည့်တယ် IMU sensor ပေါ့နော်ဟုတ်ပြီဒီကိုစေလိုက်မယ် Ctrl S နဲ့ဟုတ်ပြီဒီကားဆိုကျွန်တော်တို့ run ကြည့်အောင်ဆိုတော့ဘယ်လို run IGN gazebo sensor မတွေ့ဘူးတင်တယ် LS နော် IMU sensor ပေါ့နော် IGN gazebo IMU sensor နော် sensor က error ပြနေတယ်ဆိုတော့ကျွန်တော်တစ်ချက်ပြန်ကြည့်မယ်အဲ့တော့ဒီမှာကျွန်တော်က IMY ဖြစ်နေတယ်နော် IMU ဖြစ်ရမှာစစ်မယ်ပြီးရင်နောက်တစ်ခါထပ်ပြီးတော့ run ကြည့်အောင်နော် IMU sensor SDF okay နော်ဒါမှရတာ okay ဒီမှာ error မရှိတော့ဘူးအဲ့တော့ကျွန်တော် IMU topic ကိုစစ်ကြည့်အောင်နော်အဲ့တော့ IGN DUBAC topics list okay IMU ဆိုတော့တွေ့တယ်အဲ့တော့ IGN topic အခု topic ကပါ topic တုံးဆို IMU ကို enter add တော့ခုကတော့ report ရဲ့ topic ကို
ကြည့်နေပြီမဲ့မတွေ့ရသေးဘူးအဲ့တော့ control C နော်ပြန်ရက်မယ်ဘာကြောင့်လဲဆိုတော့လေ့လာကြအောင်မယ် okay ဟုတ်ဘူးအဲ့တော့ IMU topic ဒီထွက်မလာအောင်နော် IMU topic ထွက်မလာဘူးဆိုတော့ကျွန်တော်ကြည့်အောင်အဲ့တော့ library များမှားနေသလား library ကကျွန်တော် library ignition gazebo IMU system.s ပေါ့နော်အဲ့တော့ ignition က version တစ်ခုနဲ့တစ်ခုอ่ะပြုပြင်ပြောင်းလဲမှုတွေများပြီးတော့တချို့ကောင်တွေကလည်း stable မဖြစ်သေးဘူးဗျာအဲ့တော့ဒီချိန်မှာဥဆုံးပေါ်တဲ့ကောင်ဆိုတော့သုံးရတာတော့နည်းနည်းတော့ခက်တယ် ignition gazebo IMU system နော် fortress မှာအဲ့လိုမျိုးသုံးတဲ့အဲ့တော့ပြောင်းကြည့်မယ်ဗျာ file name ignition gazebo system IMU အပေါ်မှာ ignition gazebo IMU system ပဲเนาะ system.s လို့မသုံးထားဘူးအဲ့တော့စေးလိုက်မယ်နောက်တစ်ခါဟုတ်ပြီဒီကောင်ကိုပြန်ပိတ်ပြီးနောက်တစ်ခါထပ်ပြီးတော့ run မယ်နောက်တစ်ခါထပ် run တော့လေ command ကဒါပါပဲ okay ဒီမှာ topic ign ubs topics minus l ဟုတ်ပြီ topic minus l ပြီးရင် ign topic echo imu no topic ဒီထွက်မလာဘူး ign topics minus e minus d im အဲ့တော့ topic ဒီဘာကြောင့်မထွက်လဲတစ်ချက်ကြည့်အောင် okay ပြန်ပိတ်လိုက်မယ်ကျွန်တော် okay topic ကတော့မထွက်လာဘူးเนาะဒါပေမဲ့ topic တော့တွေ့နေရတာ ign ubs topics minus l เนาะအဲ့ဆိုနောက်မှကျွန်တော်ထပ်ပြီးတော့ဘာကြောင့်မထွက်လဲဆိုတော့ချက်ပြန်ကြည့်မယ်အဲ့တော့ simulation လုပ်တဲ့တချို့ driver တွေကတခါတလေကျရင် CPU GPU เนาะ version တွေကြောင့်လည်းတခါလေ sensor တွေကမထွက်တတ်ဘူးเนาะအဲ့တော့ ign ကတော့ IMU topic ကတော့ထွက်မလာဘူး topic ပဲတွေ့နေရတယ်ဘာကြောင့်မှမသိသေးဘူးရတယ်ကျွန်တော်နောက် sensor တစ်ခုထပ်သွားကြည့်မယ်အဲ့တော့ဒီ SDF မှာနောက်တော့ wall ဆိုတဲ့ကောင်လေးတစ်ခုထည့်ထားတယ် link တစ်ခုထည့်ထားတာပေါ့နော် box ပုံစံ link လေးဒီကောင်ပဲနောက်သူကဘာလို့ထည့်ထားလဲဆိုလို့ရှိရင် robot နဲ့တိုက်မိတဲ့အခါ contact ဖြစ်တဲ့အခါကျရင် contact sensor အချက်ပြနိုင်လို့ contact sensor ကို simulation လုပ်ချင်လို့ထည့်ထားတာပါနောက်ခုန IMU sensor တော့ topic data ထွက်လာတာမတွေ့ရဘူးအခု contact sensor ကိုဘယ်လိုထည့်လဲကြည့်ကြည့်အောင်contact sensor ထည့်တာတော့သူလည်း plugin ပဲ ignition gazebo contact system ပေါ့နော်တချို့မတူတဲ့ကောင်တွေဆိုတာဆိုတော့ဒီကောင်တွေရှိမှာ library ဆိုတဲ့ကောင်ရှိမှာအခုကျွန်တော်တို့ fortress ကတော့အဲ့ဒါမလို့ဘူးလို့ပြောတာပဲเนาะဒါက contact sensor အတွက်ပြီးလို့ရှိရင် contact sensor အတွက် link ထဲမှာလည်းရေးပေးရမယ်အဲ့တော့ wall ကိုတိုက်မိတဲ့အခါကျမှ contact ဖြစ်ရင်တည်အောင်လို့ wall ဆိုတဲ့ link မှာပဲတွားရေးထားမှာเนาะအဲ့တော့ဒီမှာတော့ရေးပြီးသားပါဒီမှာเนาะ sensor contact เนาะ collision type က contact ဒါပဲအဲ့တော့ဒီမှာ sensor ထည့်ပြီးလို့ရှိရင်ဒီ type မှာဒီ collision မှာเนาะ collision လို့ရေးတာအဲ့ကောင်ကဘယ်ကကောင်လဲဆိုတော့ဒီဘက်က collision ကောင်ပဲနောက် collision box size ပေါ့เนาะဘယ်လောက်ထိဟို collide ဖြစ်မဲ့ size ကိုရေးထားတာပါဆိုတော့ခါကျတော့ပြီးလို့ရှိရင်မပြီးသေးဘူးဘာလဲဆိုတော့နောက်ထပ် plugin တစ်ခုထပ်ထည့်ပေးအောင်ဒီ plugin ကဘာလဲဆိုတော့ dash ပေါ့เนาะသူကထိလိုက်တာနဲ့ image topic တွေထွက်လာအောင်လို့ဒီကောင်ကိုထည့်ပေးထားတာပေါ့နော်တော့ name space ဒီကောင်လေးသုံးခုလုံးကတကယ်တော့တတွဲတယ်ပဲဒီ wall ထဲမှာဒီ link ရှိရ link ထဲမှာဒီမှာ sensor touch ထည့်ရတယ် collision touch ထည့်ရတယ်ပြီး plugin touch တစ်ခုထည့်ရတယ် ignition gazebo touch plugin ပေါ့နော်သူကအဲ့တော့ဒီ touch plugin ပြီးနောက်တစ်ခုထပ်ထည့်ထားသေးတယ်နောက်တစ်ခုကဘာလဲဆိုတော့ gazebo topic တစ်ခုကို income အနေနဲ့ input အနေနဲ့လက်ခံရရှိတာနဲ့ output တစ်ခုထုတ်ပေးနိုင်တဲ့ plugin မှာသူ plugin ကဘာလဲဆိုတော့ဒီမှာ trigger publisher ပဲเนาะသူကဘာလဲဆိုတော့ wall touch topic ကထွက်လာလို့ရှိရင် input ပေါ့เนาะဒီကောင်ထွက်လာတာနဲ့တော့ boolean true false ပဲထွက်လာမှာအဲ့တော့ output topic ကဘာထွက်မလဲဆိုတော့ cmd velocity ထွက်မယ် cmd velocity ထွက်ပြီးတော့ linear velocity 8နဲ့ angular velocity z ကိုပေးလိုက်တယ်ပြောချင်တာနေရတိုက်ရင် robot ကိုရက်လိုက်ပေါ့เนาะဒါဒီကျွန်တော်တို့ ROS နဲ့ program ရေးစရာမလိုဒါ simulation wall ထဲမှာဆိုတော့သူ့မှာပြထားတဲ့ instruction အတိုင်းပဲ touch ရေးသူ့ရဲ့ driver တွေတုံးပြီးတော့ auto ရက်အောင်လုပ်လို့ရတယ်เนาะအဲ့တော့နေအောင်တိုက်မြင်ရက်မယ်ဆိုတော့ဒီကောင်ကလုပ်တာ
အဲ့တော့သူ့အပေါ်မှာပါတဲ့ကောင်တွေကလည်း plugin library တွေပဲเนาะသူကဘာလဲဆိုတော့ဒါ forward เนาะဒီမှာနာမည်ရေးတိုင်းသိပါတော့ forward ဆိုတာဒါဘာလုပ်တာလဲဆိုတော့ command velocity ကိုသူက keystroke ကနေပြီးတော့ key press နှိပ်လိုက်လို့ရှိရင်တဲ့command velocity ကို linear velocity 0.5 ပေးပြီးသွားခိုင်းတာဒါပဲအဲ့တော့နှိပ်ရင်သွားမယ် topic နဲ့ publish လုပ်ရင်လည်းသွားမယ်เนาะဒီကောင်ပြီးဒီကောင်က -5 ဒီကောင်နောက်ဆုတ်တာ backward ပြီးဒီကောင်ကright rotate ဖြစ်တာဒီကောင်က left rotate ဖြစ်တာပေါ့နော်တကယ်တော့ကိုယ့်အကူ SGL စောက်ပြီးဒါတွေ copy ကူးထည့်လိုက်ရပြီအဲ့ဒါတခုလို့ရှိရင် link တွေတော့မှားဖို့တော့မမှားဘူးပေါ့နော်ကိုဖန်တီးထားတယ်ကို sensor ဖန်တီးခြင်းနဲ့ link မှာတွားပြီးတော့ဒီဥမာ sensor ဆို sensor touch ကိုထည့်လို့ရတယ်plugin ကတော့ယူဖို့ဖြစ်တော့ပေးနာရေးပါနော် okay အဲ့ဒါဆိုရင်အခုကျွန်တော်တို့ဒီကောင်ကိုဆန်းပြီးတော့ run ကြည့်အောင်ဆိုတော့VS Code ကိုစီလိုက်မယ်စီပြီးရင် thumbnail ဖွင့် ls နဲ့ကျွန်တော်တို့အခုဟာ sensor เนาะ IMU sensor လို့နာမည်ပေးတာเนาะ IMU sensor လို့မဟုတ်တော့တကယ်တော့ all sensor လို့တော့နာမည်ပေးတင်နေပြီ sensor တွေအားလုံးပါသွားပြီပေါ့เนาะထားလိုက်ပါတော့အခု run ကြည့်အောင် IGN GSEP gazebo IMU sensor.sdf okay ဒါဆိုသွားပြီအဲ့တော့ကျွန်တော် key press နှိပ်ကြည့်အောင်နော်ခုနေ topic ကို publish လုပ်ရင်လည်းသူက robot ကသွားမှာပဲအဲ့တော့ robot ကိုကျွန်တော် topic ကို publish လုပ်ပြီးတော့မောင်းကြည့်အောင်ဒါ ROS2 topic မဟုတ်ဘူးเนาะဒီ ignition gazebo ရဲ့ topic ပေါ့เนาะအဲ့တော့သူ command တွေကလည်းနည်းတော့ရှုပ်တယ်ဗျ IGN topics -d and ဘာလဲဆိုတော့ cmd velocity message က ignition.msgs.trace ပေါ့နော် -b parameter ပေါ့နော် parameter က linear ကဘယ်လောက်လဲဆိုတော့ h က 0.5 ပြီးရင် angular velocity က set 0.0 เนาะ angular velocity မသုံးဘူးပြီးလို့ရှိရင် double quote ပြန်ပေးမယ် backtick ကိုပြန်ဖွင့်မယ်အဲ့တော့မသွားသေးဘူးတော့ IGN GUBNC topic list topics minus l ရိုက်ကြည့်အောင် okay command velocity လည်းရှိတယ်ဟိုက play ကိုမနှိပ်ထားလို့ robot က simulation မှာဖြစ်တာပေါ့နော် play ကိုသူကဒီ tree ထဲမှာလာထည့်တာလို့ဒါဆိုရင်ဒီကောင်ထိသွားပြီ sensor ထိသွားတာနဲ့တပြိုင်နက်တည်း robot command velocity ကလည်းရပ်သွားတာကိုတွေ့ရမှာဖြစ်ပါတယ်